ကိုရီးယားပြည်နိုင်ငံတော်တိုင်ပင် gain ပုဂ္ဂိုလ်ကဒီ bilirubin ကို max ေဝိမဲ့လို့ပြောလိုက်တယ်မနော် sorry ပမာဏလုံလောက်မှုရှိလားပြီးတော့ beta-s wave မှာလည်းဘလုံးစီစဉ်ထားလဲပေါ့ဟုတ်ကဲ့ပါခင်ဗျကျွန်တော်တို့ဒီ surgical marks เนาะကျွန်တော်တို့ဒီကျွန်တော်တို့ဒီ covid-19 နဲ့ပတ်သက်တဲ့เนาะကျွန်တော်တို့လုပ်ငန်းတွေကိုဆောင်ရွက်နေကြတဲ့ကျွန်တော်တို့ရဲ့ကျန်းမာရေးဝန်ထမ်းတွေเนาะရှီတန်းကနေပြီးတော့လူနာတွေကိုကုသနေကြတဲ့ကျွန်တော်တို့ကျန်းမာရေးဝန်ထမ်းများเนี่ยကျွန်တော်တို့ covid-19 လုပ်ငန်းနဲ့ပတ်သက်လို့ quarantine လုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေကြတဲ့ကျွန်တော်ရဲ့ volunteer များเนาะလူမှုအဖွဲ့အစည်းများကိုကျွန်တော် surgical masks เนาะဝေဖို့အတွက်နိုင်ငံတော်အတိုင်းပင်ခံကကျွန်တော်စီစဉ်ခြင်းဖြစ်ပါတယ်ကျွန်တော်ကျန်းမာရေးနဲ့အစားဝန်ကြီးဌာနအနေနဲ့ကျွန်တော် surgical masks เนาะကျွန်တော်ဝေယူဖို့ကိုဒါသမာ6သန်းကျွန်တော်စီစဉ်ထားတာဖြစ်ပါတယ်ဒီကြတဲ့မှာကျွန်တော်ရှိကိုလာရောက်လူထမ်းတဲ့ surgical masks တွေလဲ ရှိပါတယ်ဒါကြောင့်မဟုတ်လို့ကျွန်တော်တို့ဒီလာရောက်လူထမ်းနေစာဂျီကယ်မတ်စ်တီရောကျွန်တော်တို့ဝင်ကြီးဌာနအနေနဲ့ကျွန်တော်တို့ဝေယူထားတဲ့စာဂျီကယ်မတ်စ်တီရောအဲ့ဒီနေရာကကျွန်တော်တို့မတ်စ်စာဂျီကယ်မတ်စ်6တသမှ3တန်းကိုကျွန်တော်တို့ပြည်နယ်အတိုင်းเนาะဦးစီးဌာနများကိုကျွန်တော်တို့စတင်ပြီးတော့ဖြန့်ဝေပေးနေပါဗျနော်အဲ့ဒီပြည်နယ်အတိုင်းမှာရှိတဲ့ကျွန်တော်တို့ရဲ့တိုင်းဒေသကြီးပြည်နယ်အကြမ်းအရေးဦးစီးဌာနမှုများရဲ့အစီအစဉ်နဲ့ကျွန်တော်တို့ကငနာကပြောတဲ့ no quarantine site တွေမှာရှိတဲ့ quality အလုခံထားရတဲ့လူတွေအတွက်ကို quarantine site တွေမှာရှိတဲ့ volunteers တွေအတွက်ပါကျွန်တော်တို့ဒီ surgical mask မျိုးကိုကျွန်တော်တို့ဖြန့်ဝေတော့ပို့အတွက်စီစဉ်ထားပြီဖြစ်ပါတယ်အခုချိန်မှာပြည်နယ်တိုင်းများကိုကျွန်တော်တို့စတင်ပြီးတော့ခွဲဝေပေးနေပြီးဆိုတဲ့အကြောင်းဒီတင်ပြလိုပါတယ်ခင်ဗျကျွန်တော်တို့ချက်ကနေဒီဒီ covid ကိုင်ဆိုင်နေတဲ့နေရာပေါ့နော်ဒီလူဝင်အဆက်ပြစီပေါ့နော်ဒီဆေးဝါးပေါ့ဆက်ပြင်း လုံးလုံးတွေဆိုရင်တိုက်တာဟာဘလို့ဘမာနာလို့လဲဆရာဘလို့အချိန်ညှောက်ဖြီဆိုလို့ရှိရင်ဗားရင်ဖြစ်လာနိုင်တယ်ကျမ်းပိုင်ဝန်ကြီးကပြောလေတာလေဟုတ်ပါတယ်ခင်ဗျဒီ Covid-19 ယောဂဒီကျွန်တော်ကဘာမှာတကဘာလုံးနော်နိုင်ငံအားလုံးကဘာမှာရှိတဲ့လူသားအားလုံးကျန်းဆိုင်နေရတဲ့ယောဂအစံယောဂအသစ်တခုဖြစ်ပါတယ်နော်ကျွန်တော်တခြားနိုင်ငံများတိုင်းပြည်များရဲ့အတွေ့အကြုံရနော် Covid-19 ယောဂပူ ပထမပိုင်းတလားလောက်မှတွေ့တာ ਨੇ ပြီမဲ့เนาะတလားနောက်ပိုင်းမှယောဂါပူးเนาะတွေ့တဲ့လူတွေအစုလိုက်အပြုံလိုက်တွေ့ကြရတဲ့အခြေအနေတွေကိုလည်းကျွန်တော်တို့လေ့လာမှတ်သားရပါပါတယ်။ဒါကြောင့်မလို့လက်ရှိကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ COVID-19 ယောဂါပူးတွေ့တဲ့လူ22ယောက်ပဲလုံးလုံးစေကျွန်တော်တို့စာရင်းတွေ့ရပါသေးတယ်။မတ်လ23ရက်နေ့ကနေစပြီးတော့အခုချိန်ထိကျွန်တော်တို့ပူးတွေ့လူနာ22ယောက်ပဲရှိပါသေးတယ်။အဲ့တော့နောက်ပိုင်းကာလဒီမှာ ဒီ covid 19နဲ့ပတ်သက်ပြီးတော့เนาะယောဂကုစားခံရတဲ့လူတွေဘလို့များလာမလဲဆိုတာကျွန်တော်တို့ခံမှန်းလို့မရပါဘူးခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ကျမကြီးတဲ့အကစားဝန်ကြီးဌာနအနေနဲ့တော့ကျွန်တော်တို့ကာကွယ်ရေးလုပ်ငန်းတွေမှာပဲเนาะထိမ့်ချုပ်ရေးယောဂအကိုထိမ့်ချုပ်တဲ့ quality လုပ်ငန်းတွေနေကျွန်တော်တို့ပို့တည်တဲ့လူနာတွေကိုလက်ခံကုသဖို့အတွက်စေယုံတွေကိုကျွန်တော်တို့ဘက်ကအင်အားရှိသမျှအစွမ်းကိုပြင်ဆင်ထားပါတယ်เนาะစေယုံတွေမှာတက်ရောက်ကုသတဲ့လူနာတွေတဲ့က ကျွန်တော်တို့အဲကုနာကပြောတဲ့အသက်ရှူကူကရိယာလို့ခေါ်တဲ့ ventilator တင်ပြီးကုသရမယ့်လူနာတွေအတွက်လည်းကျွန်တော်တို့အနေနဲ့နော်ဒီအထူးကျမကုသဆောင်တွေအနေနဲ့ကျွန်တော်တို့ပြင်ဆင်ထားပါတယ်သို့တို့လေဒီပစ္စည်းကရိယာများနဲ့စေဝါပစ္စည်းများလောက်ငါမဲမလောက်ငါဘူးဆိုတာတော့ဒီ covid-19 ရောဂါပိုးတွေ့တဲ့အရေးအတွက်ဘလောက်များမလဲဆိုတဲ့အပေါ်မှာတည်မဲလို့ကျွန်တော်ယူဆပါတယ်အဲ့တော့ ကျွန်တော်တို့ဘက်ကကျမကြီးနဲ့အကစားဝင်ကြီးဌာနအနေနဲ့ကျွန်တော်တို့အင်အားရှိသမျှအစွမ်းကိုကျွန်တော်တို့အနေနဲ့ပြင်ဆင်ထားပါဗျာတို့တော်လေဒီပိုးတွေ့တဲ့လူနာအကြီးအတွေ့အပေါ်မှာတီးပြီးတော့ကျွန်တော်တို့ရဲ့ပြင်ဆင်ထားမှုသည်လုံလောက်မှုရှိမလားမရှိဘူးလားဆိုတာဒီပိုးတွေ့တဲ့အကြီးအတွေ့အပေါ်မှာတီးမဲလို့ကျွန်တော်အနေနဲ့ဖြေကြားလိုပါတယ်ကျွန်တော်ဆုံးမေးတော့မှာဒါဆိုလို့ချင်းဒီထက်ပိုပြီးတော့ခြေနေတွေ โซမလာဘူးเนาะโซမလာဘူးဒီခြေနေတိုင်းပဲဆက်ထိန်းထားနိုင်လို့ဆိုရင်เจ๊หมายวุฒิฐานะมาเยสายเตยอะไรอดิคเสกขอหมดปอนอคแคแค่เนี่ยบาดียากินเลยเสียบลูภิษิญโมซินนะเลยอ่ะอ่มมาได้ครับจันทรูดีกาละดีแล้วอะขุเอโปรลกาละดีเอเมตันอาเยจี้ต้อกาละဖြစ်ပါတယ်บาเพลโลเลลูဆိုတော့จันทรูနိုင်ငံအတွင်းမှာโควิด19ไวรัสปို့ကိုစတင်တွေ့ရှိနေပါ ಬಿ จันทรูလူเตူဦးก็နေเตူกูเสร็จတယ် လက္ခဏာဒီเนี่ยကူဆက်တဲ့အခြေအတွက်ကိုလဲကျွန်တော်တို့စပြီးတော့တွေ့နေရပါဘီဒါကြောင့်မလို့ဒီကာလသည်ကူဆက်မှုကိုထိမ့်ချုပ်ဖို့အတွက်ကျွန်တော်တို့အမတန်အရေးကြီးသောကာလဖြစ်ပါလေအထူးသဖြင့်ဒီကာလအေဘရလပထမနှစ်ပတ် ਨੇ အေဘရလအကုန်အထိကျွန်တော်တို့ထိမ့်ချုပ်တဲ့လုပ်ငန်းတွေကိုတ í တ í ကြာကြာကျွန်တော်တို့ထိထိရောက်ရောက်ဆောင်ရွက်ဖို့လိုပါတယ်အဲ့ဒါလူတူကနေတူးယောဂပူကူဆက်ဖို့ကိုထိထိရောက်ရောက်เนาะကျွန်တော်တို့ ကူဆက်မှုကိ <hi> <AD> ုဖျက်တောက်နိုင်တဲ့နီလန်ကတော့နော်လူတအူးနဲ့တအူးထိတွေ့မှုကိုအ ਨੇ ဆုံးဖြစ်အောင်ဆောင်ရွက်ဖို့ပဲဖြစ်ပါလေဒါကြောင့်မလို့အခုကျွန်တော်တို့နိုင်ငံတော်ရဲ့အကြီးအကဲတွေကရောနော်ကျွန်တော်တို့အဲဒီသက်ဆိုင်ရာပြည်နယ်တိုင်းဒေသကြီးအစိုးရအဖွဲ့တွေကရောနော်ကျွန်တော်တို့နေအိမ်မှာနေဖို့ခကြီးသွားလာခြင်းတွေကိုကန့်သက်ဖို့နော်အဲအတားနှိုင်းဆုံးလူစုလူဝေးတွေကိုရှောင်ရှားဖို့ နော်ကျွန်တော်တို့လိုင်းညွှန်မှုတွေပြုနေကြတာအလုံအသိပဲဖြစ်ပါတယ်။ဒါကိုကျွန်တော်တို့ရဲ့ဒီဘက်ကကျွန်တော်တို့ဒါ terms အနေနဲ့ပြောလို့ရှိရင်ဒါ social distancing လို့ခေါ်ပါတယ်။နော်တူနယ်တူမတက်တာလို့တွေ့ရင်တော့အနေဆုံးနော်၃ပေအကွာ၆ပေအကွာကနေပြီးတော့နော်ကျွန်တော်တို့တွေ့ကြဘူးအိစလီတွေကိုလည်းကျွန်တော်တို့ညွှန်ကြားထားတာရှိပါတယ်။ဒါအပြင်ယောဂကုစားမှုကိုကာကွယ်နိုင်တဲ့ imminent ထိရောက်တဲ့နည်းလမ်းတစ်ခုဖြစ်တဲ့လက်ကို နော်ရ <im> ေနဲ့ဆက်ပြာကိုအုံပြုပြီးတော့မကြမကြာဆေးဖို့လဲကျွန်တော်တို့နိုင်ငံတော်ရဲ့အတိုင်းဘင်္ဂံပုံကူကိုတိုင်နော် demonstration ပ <im> ြပြီးတော့ကျွန်တော်တို့ TV ကနေပြီးတော့ထုတ်လွှင့်ပေးနေတာကျွန်တော်တို့တွေးကြာมาဖြစ်ပါတယ်ဒါကြောင့်မို့လို့နော်ဒီ social distancing <im itation> ဆိုတဲ့လူတစ်ဦးနဲ့တစ်ဦးထိတွေ့ဆက်ဆံတဲ့ကိစ္စကိုအ ਨੇ အ ਨੇ ဆုံးဖြစ်အောင်ဆောင်ရွက်ဖို့လုပ်ငန်းတိအင်မတန်အရေးကြီးပါတယ်အဲ့ဒါလို့ကျွန်တော်တို့ညွှန်ကြားထားတဲ့နော်ဂျမိုင်းနဲ့အက္ခစားဝန်ကြီးဌာနကညွှန်ကြားထားတဲ့ လုပ်ငန <osium> ်弟弟姐姐းရှင်တ <Walker> ွေကိ <warfare> ုတိတိကျကျလိုက်နာပြီးတော့ထိထိရောက်ရောက်ကျွန်တော်တို့ဆောင်ရွက်မယ်ဆိုရင်ဒီကိုဗစ်19ရောဂါပိုးကူးစက်မှုကိုကျွန်တော်တို့ထိရောက်စွာတားဆီးနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီ April ရဲ့ပထမနှစ်ပတ် April အကုန်ထိကျွန်တော်တို့เนาะတိုင်းနယ်ပြည်နယ်ဒေသเนาะအစိုးရအဖွဲ့တွေနဲ့အုပ်ချုပ်ရေးအဖွဲ့တွေကနေစီမံဆောင်ရွက်နေတဲ့ခရီးသွားလာကန့်သတ်တဲ့လုပ်ငန်းတွေ เองเดิมมาเป็นณีพุเอาด้วยไตต้นในลูกงานนี้เนาะหลุซุหลุเวก็ช่างชาพี่တော့มาตวาลาผู้เคสาดิเล็กก็ไม่จามาจาสับปันเนี่ยซี้ผู้ยีโกอตุมตั้นชินได้ยีโกอตุมปุပြီးတော့ซี้ผู้เคสาดิကျွန်တော်ดีเนี่ยดาดิကိုไตต้นหนีจาดาဖြစ်ပါတယ်だจังမလို့ပြလူหลุฑุနေเนี่ยကျွန်တော်เจမိုင်းเนี่ยอักษาวินฐีฐานะอปาวิน နိုင်ငံတော်အကြီးအကဲများကနေပြီးတော့လန့်ညွန့်တိုက်တွန်းနေတဲ့လုပ်ငန်းရှင်များကိုတိတိကျကျလိုက်နာပေးကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်အဲ့ဒါလိုဆောင်ရွက်မှသာလို့ယင်ကျွန်တော်တို့နိုင်ငံအတွေးမှာလက်ရှိကူးစက်မှုခံနေရတဲ့ COVID-19 virus ပိုးကူးစက်ပိုးကိုကျွန်တော်တို့ဟန်တာနိုင်မှာဖြစ်ပါတယ်အခုလိုခြေကြရခဲ့တဲ့ကျေးဇူးများတယ်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာ